အားလုံးပဲမင်္ဂလာပါခင်ဗျာအခုဒီဗီဒီယိုဖိုင်လေးထဲမှာတော့ကျွန်တော်ကသွေးပေါင်ချိန်ကြီးကိုကျွန်တော်ရှင်းပြပြောပြသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်အခုပြထားတဲ့ဆက်လေးကိုလည်းမြင်ပါလိမ့်မယ်ဒါကတော့ Omron ဆိုတဲ့သွေးပေါင်ချိန်နဲ့ဆက်တမျိုးဖြစ်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင်သူ့ရဲ့လက်ပတ်လေးလည်းပါပါတယ်အဲ့တော့ကျွန်တော်တို့အချိန်တိတ်မဖြုံးတော့ဘဲနဲ့သွေးပေါင်ချိန်ကဘယ်လိုချိန်လဲဆိုတာကိုသိအောင်ကျွန်တော်ဗဟုသုတရအောင်ရှင်းပြပြောပြသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ဒီသွေးပေါင်ချိန်နဲ့လက်ပတ်ပေါ့နော်ဒီလက်ပတ်ကိုကျွန်တော်တို့လက်မောင်းမှာပတ်လိုက်ဖို့လိုပါတယ်ဒါပေမဲ့ကျွန်တော်ရဲ့ဒီ phone screen ပေါ်မှာကြတော့ဒီအကုန်လုံးပေါ့နော်တကူလုံးကိုမြင်အောင်ပြဖို့ကရိုက်ဖို့ကဘလို့မှမဖြစ်နိုင်တဲ့အတွက်ကြောင့်ဒါလေးကိုတော့ကျွန်တော်မပြတော့ဘူးဖြစ်ပါတယ်ကျွန်တော်လက်မောင်းမှာကျွန်တော်ပတ်ထားလိုက်မှာဖြစ်ပါတယ်နော်လက်မောင်းမှာအရင်ပတ်လိုက်ပါမယ်အဲ့တော့ဟုတ်ပြီเนาะကျွန်တော်လက်မောင်းမှာပတ်ထားပြီးတဲ့အချိန်မှာကျွန်တော်ဗာပြောခြင်းလဲဆိုတော့သွေးပေါင်ဘလို့ချိန်ရလဲပေါ့เนาะသွေးပေါင်ချိန်တဲ့အခါကျရင်ဗာလောက်ရလဲဆိုတော့ပထမဆုံးချက်အနေနဲ့ကသွေးပေါင်ချိန်ကရိယာတွေအကြောင်းကိုနားလည်သဘောပေါက်ထားဖို့တော့လိုပါတယ်အခုကျွန်တော်ပြထားတဲ့သွေးပေါင်ချိန်ကရိယာကတော့သူက digital sphingo manometer လို့ခေါ်ပါတယ်ဆိုလိုတဲ့သဘောက digital ဆိုတာအဆက်နဲ့ပေါ့เนาะ sphingo manometer ဆိုတာသွေးပေါင်ချိန်နဲ့ဆက်ဆိုလိုတဲ့သဘောကဟိုနီးပညာနဲ့သွေးပေါင်ချိန်တာပေါ့နော်မိမိဘာသာမိမိအိမ်မှာချိန်လို့ရတယ်ဒီသွေးပေါင်ဒီလိုသွေးပေါင်ချိန်နဲ့ဆက်ရှိသလိုမျိုးပဲမာဂျူရီမန်နူအယ်စပရင်ဂိုမနိုမီတာဆိုတာလည်းရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့မာဂျူရီဆိုတာဗဒားပေါ့နော်ဗဒားကိုအသုံးပြုပြီးတော့ဆေးကန်းနေမှာဆရာဝန်ကနေပြီးတော့နှကြက်နဲ့ချိန်ပေးတာမျိုးလည်းရှိသေးတယ်အခုဒီမှာတော့ကျွန်တော်ကတော့ digital sphingo manometer လို့ခေါ်တယ်ဒီဟာပေါ့နော်အဲကိုယ့်အကူအိမ်မှာချိန်လို့ရတဲ့သွေးပေါင်ချိန်နဲ့ဆက်လေးအကြောင်းနဲ့ပတ်သက်ပြီးတော့ဘလိုပဲပုံချိန်ရမယ်ဆိုတာရယ်သိထားသေးတဲ့အကြောင်းအရာတွေကိုဆွေးနွေးပြီးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ stack ဆိုတဲ့ cloud လေးကိုနှိပ်လိုက်ပါမယ်เนาะသူကနေသူခဏန်းနေရတက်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 သွားလိမ့်မယ်တက်ပြီးတော့သူကဒါပြန်ကြလာလိမ့်မယ်ပြန်ကြလာတဲ့အခါကျရင်သူကခဏန်းငြိမ်သွားတဲ့အချိန်မှာမြင်ရတဲ့ဖန်သားပြင်ဖန်သားပြင်တော့မဟုတ်ပါလေဒီဆက်မြင့်နေပြင်ပေါ်မှာမြင်ရတဲ့ခဏန်းကိုယူရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဗီဒီယိုဖိုင်လေးဒီ10မိနစ်စာဗီဒီယိုဖိုင်လေးကမိမိအတွက်အကျိုးကျေးဇူးများစွာရရှိမှာတော့သိကြပါတယ်အဲ့တော့ဒါလေးကိုစူးစမ်းပြီးတော့ပြီးအောင်ကြည့်ပေးပါเนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်ဗာခဏန်းနေတွေ့ရလဲ129 92เนาะပြီးတော့အောက်မှာကသွေးခုံတုံးက81ပေါ့เนาะဒါပေမဲ့ဒီဟာလေးကိုကျွန်တော်ပြန်ပိတ်လိုက်ပါမယ်เนาะပြန်ပိတ်လိုက်မယ်ပြန်ပိတ်လိုက်ပြီးကျွန်တော်ဒုတိယအချိန်ပြန်ချိန်ပေးပါမယ်เนาะဘာဖြစ်လို့လဲတော့ तू ကဒီသွေးပေါင်နေချိန်တဲ့အခါကျရင်တခါလေကိုကစိတ်လှုပ်ရှားနေတဲ့အခါမျိုးเนาะအဲ့ခါမျိုးကြရင်သွေးပေါင်ကတက်နေတာမျိုးတွေလည်းဖြစ်ကောင်းဖြစ်တတ်ပါတယ်အဲ့တော့သွေးပေါင်ချိန်ကိုဒုတိယအချိန်ပြန်ချိန်ကြည့်ပါမယ်เนาะချိန်ကြည့်ပါမယ်เนาะအဲကြောင့်ဒုတိယအကြိမ်ပြန်နှိပ်လိုက်ပါမယ်နော်သူကသူ့ရဲ့ဒီဆက်လေးရဲ့ထူးခြားချက်ကတော့ဘာလဲဆိုတော့ဒါဂျန်နေဆက်တင်နေတော့မဆိုလို့ဘူးပေါ့နော်ဒီဆက်ကတော့သူကဒီ Omron ဆိုတဲ့ဆက်ကတော့သူက step နဲ့ stop နဲ့သူက button ကသူကခလုတ်ကတစ်ခုတည်းဖြစ်တဲ့အတွက်ကြောင့်အဆင်ပြေပါတယ်နော်ဟုတ်ပြီနော်ဒါဆိုရင်ကဏ္ဍကဘယ်လောက်ဖြစ်သွားပြီလဲတော့133.89ပေါ့နော်နောက်ပြီးတော့သွေးခုံတုံးက85ဖြစ်သွားပြီအဲ့တော့ဒီကဏ္ဍနှစ်ခုကဘာกว่าလဲပေါ့နော်ဘာกว่าလဲတော့ကျွန်တော်ဒါပြန်ချွတ်လိုက်ပါတော့မယ်နော်အဲဒါလေးကိုကျွန်တော် off cloud လေးပိတ်လိုက်ပါမယ်နော်ပိတ်ပြီးရင်ကျွန်တော်ရှင်းပြပါတော့မယ်နော်ဒီကဏ္ဍလေးတွေကိုမှတ်ထားပြပါနော်အဲ့တော့နော်အဲ့တော့ကျွန်တော်တို့ကြည့်ရမယ်ဆိုရင်ကဏ္ဍကြီးကဘာတွေကိုဖော်ပြနေလဲပေါ့နော်ဒီမှာ129ပထမအကြိမ်ကဒုတိယအကြိမ်က133ပထမအကြိမ်က92ဒုတိယအကြိမ်က89
ပထမအကြိမ်က84ဒုတိယအကြိမ်က85ဘာဒီလဲပေါ့နော်ဘာဒီလဲဆိုတော့ဒီမှာတွေ့ပါလိမ့်မယ် SYS ဆိုတာတွေ့ပါလိမ့်မယ် SYS ဆိုတာဒီ129ရဲ့ဂဏန်းကိုပြောတာဖြစ်တယ် DIA ဆိုတာဒါ62ရဲ့ဂဏန်းကိုပြောတာဖြစ်တယ် PAS ဆိုတာကကြတော့သွေးခုန်နှုန်းကိုပြောတာဖြစ်တယ်အဲ့တော့ဘာလို့ဆိုလိုတာလဲဆိုတော့ကျွန်တော်ရဲ့သွေးပေါင်ချိန်ကအပေါ်သွေးပေါင်ချိန်က129အောက်သွေးပေါင်ချိန်က62နော်အဲ့ဒီအချိန်မှာ pass rate ဖြစ်တယ်သွေးခုန်နှုန်းက87ဖြစ်တယ်ဒုတိယအချိန်ချိန်လိုက်တဲ့အခါကျတော့အပေါ်သွေးပေါင်က133အောက်သွေးပေါင်ချိန်က89 pass rate ကကျတော့85ဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဆက်ပြီးတော့ရှင်းပြရင်းနဲ့ပဲပို့ပြီးတော့သဘောပေါက်သွားမှာဖြစ်ပါတယ်နော်အဲ့တော့သွေးပေါင်ချိန်တဲ့အခါကျရင်ဘယ်လိုချိန်ရမလဲဆိုတော့ကျွန်တော်မြန်မာလိုပဲရှင်းပြပြောပြသွားပါမယ်အနည်းဆုံးမိနစ်20နော်20မိနစ်ခန့်အနားယူရမှာဖြစ်ပါတယ်နော်နားပေးရမယ်နားပြီးတော့မှချိန်ရမယ်ပြီးတော့များသောအားဖြင့်တော့ထိုင်ရက်ချိန်ကြတာများပါတယ်နော်ထိုင်ရက်ပဲချိန်ကြရတာဖြစ်တယ်နောက်ပြီးတော့သွေးပေါင်ချိန်မယ်ဆိုရင်အနည်းဆုံး2ချိန်တော့ချိန်ပေးပါနော်2ချိန်ချိန်ပြီးတော့ပြန်မျှယူပေးပါနော်ပြန်မျှယူပေးပါနော်ပြန်မျှယူပေးပါနော်အဲ့တော့သွေးပေါင်ချိန်ဖန်နည်းကတော့ခုနကကျွန်တော်ပြထားသလိုမျိုးပဲကျွန်တော်၄ခုကိုကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့SYSTOLIC systolic เนาะ systolic ဆိုတာအပေါ်သွေးကိုပြောတာဖြစ်ပါတယ်เนาะအပေါ်သွေးเนาะအောက်က diastolic เนาะ DIASTOLIC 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 ဆိုတာအောက်သွေးဖြစ်ပါတယ်เนาะအောက်သွေးဖြစ်တယ်နောက်တစ်ခုကကြတော့သူက pus P U L S E pus R A T E rate pus rate pus rate ဆိုတာကတော့သွေးခုန်နှုန်းကိုပြောတာဖြစ်ပါတယ်နော်သွေးခုန်နှုန်းကိုပြောတာဖြစ်တယ်။နောက်ဆုံးတစ်ခုကကြတော့ mmHg ဆိုတာသိရမှာဖြစ်ပါတယ်။ mmHg ဆိုတာဘာလဲဆိုတော့မီလီမီတာမာကျူရီကိုပြောတာဖြစ်တယ်။အဲ့တော့ဒါကတော့သူကသွေးပေါင်ရဲ့ဟိုပြောမယ်ဆိုရင်သူ့ရဲ့ဟိုပါဗောနော်တင်ကေတာဗောနော်သူ့ရဲ့ unit ဗောနော်ဂဏန်းဗောနော်အဲ့တော့ဘယ်လိုရေးလဲဆိုတော့ခொနကကျွန်တော်ရဲ့အဖြေဖြစ်တယ်129 62ကိုဘယ်လိုရေးလဲဆိုတော့129 62မီလီမီတာမာကျူရီเนาะအဲဒီလိုမျိုးရေးတာဖြစ်ပါတယ်အဲ့တော့သွေးတိုးဆိုတာဘာလဲသွေးပေါင်ကျတယ်ဆိုတာဘာလဲကိုကျွန်တော်ရှင်းပြပြောပြသွားမှာဖြစ်ပါတယ်အဲ့တော့သွေးတိုးအကြောင်းနဲ့သွေးပေါင်ကျတာအကြောင်းမသိခင်မှာပုံမှန်သွေးပေါင်ချိန်ကိုသိဖို့လိုပါတယ်ပုံမှန်သွေးပေါင်ချိန်ကတော့120 80မီလီမီတာမာကျူရီကဒါပုံမှန်သွေးပေါင်ချိန်ဖြစ်ပါတယ်အဲ့တော့သွေးခုန်နှုန်းအကြောင်းလည်းသိဖို့လိုတယ်သွေးခုန်နှုန်းဘလောက်ကနေဘလောက်ကြားကပုံမှန်လဲဆိုတော့သွေးခုန်နှုန်း60ကနေပြီးတော့100ကြားကပုံမှန်ပဲဖြစ်ပါတယ်နော်အဲ့တော့သွေးတိုးတယ်ဆိုတာဘာလဲပေါ့နော်သွေးတိုးတယ်ဆိုတာသွေးပေါင်း140 90ကျော်တယ်ဆိုရင်သွေးတိုးလို့သတ်မှတ်တာဖြစ်ပါတယ်နော်အဲ့တော့သွေးပေါင်ကျတယ်ဆိုတာဘာလဲပေါ့နော်သွေးပေါင်ကျတယ်ဆိုတာအပေါ်သွေးပေါင်ရင်90အောက်အောက်သွေးပေါင်ရင်60အောက်ဆိုရင်သွေးပေါင်ကျတယ်လို့သတ်မှတ်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်စဉ်းစားကြည့်မယ်ဆိုရင်เนาะခொနကဒီ14ထဲမှာ3ခုမြင်ရပါမယ် systolic ဆိုတဲ့အပေါ်သွေး diastolic ဆိုတဲ့အောက်သွေး pus ဆိုတဲ့သွေးခုန်နှုန်းအချက်3ချက်ကိုတွေ့ရမှာဖြစ်တယ်အဲ့ဒီအချက်3ချက်ပေါ်မူတည်ပြီးတော့လူတစ်ယောက်ကသွေးတိုးနေလားသွေးပေါင်ကျနေလားဆိုတာဝေဖန်စမ်းစစ်ကြတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ပြီးတော့ဆွေးနွေးကြည့်ရမယ်ဆိုရင်အခုဒါသွေးပေါင်ချိန်ပုံချိန်ကြီးကတော့မိနစ်20နားပြီးတော့အနည်းဆုံးမိနစ်20လောက်နားပြီးတော့သွေးပေါင်ချိန်ရမယ်ပြီးတော့ထိုင်ရက်သွေးပေါင်ချိန်နိုင်တယ်ထိုင်ရက်ချိန်ကြတာများတယ်ပေါ့နော်ပြီးတော့သွေးပေါင်ချိန်မယ်ဆိုရင်အနည်းဆုံး2ချိန်ချိန်ရမှာဖြစ်တယ်အဲ့2ချိန်တည်းကပြန်မျှအောင်ယူရမှာဖြစ်တယ်အဲ့တော့သွေးပေါင်ချိန်ကိုဘယ်လိုဖတ်မလဲဆိုတော့ systolic ဆိုတာအပေါ်သွေးကိုပြောတာဆက်မှာကြတော့ SYS ဆိုပြီးတော့သူကအတူကောက်လေးရေးထားတယ် diastolic ဆိုတာအောက်သွေးကိုပြောတာဆက်မှာကြတော့ DIA ဆိုပြီးတော့အတူကောက်လေးရေးထားတယ်။သူ့မှာလည်းတေချာကြည့်မယ်ဆိုရင် mmHg ဆိုတာတွေ့ပါလိမ့်မယ်။မီလီမီတာမာကျူရီကိုပြောတာဖြစ်ပါတယ်နော်။အောက်က pus ဆိုတာကကြတော့သွေးခုန်နှုန်းကိုပြောတာဖြစ်ပါတယ်။ဒီမှာတတိထားစရာတစ်ချက်ကနော်ကျွန်တော်ရဲ့သွေးပေါင်ချိန်နဲ့ပဲပတ်သက်ပြီးတော့ကြည့်လိုက်မယ်ဆိုရင်အပေါ်သွေးပေါင်ချိန်129အောက်သွေးပေါင်ချိန်92 pus rate က81ဆိုတော့အဲသွေးခုန်နှုန်းက60နဲ့100ကြားမှာရှိနေတာဖြစ်တဲ့အတွက်ကြောင့်ဒါပုံမှန်ထဲမှာပဲရှိပါတယ်ဒါပေမဲ့ဒီမှာ diastolic ကိုသတိထားပြီးကြည့်မယ်ဆိုရင်92နဲ့89ဆိုတော့ပြန်မျှယူလိုက်မယ်ဆိုရင်90ဝန်းကျင်လောက်မှာရှိနေပါတယ်ဆိုလိုတဲ့သဘောကကျွန်တော်လောလောဆယ်အနေနဲ့ဆိုရင်အောက်သွေးပေါင်ချိန်တိုးနေပါတယ်အဲ့တော့
အပေါ်သွေးတိုးတိုးအောက်သွေးတိုးတိုးတမျိုးတိုးတယ်ဆိုတာ ਨੇ သွေးတိုးလို့သတ်မှတ်တာဖြစ်ပါတယ်။ဒါပေမဲ့ဒီနေရာမှာဟိုကျွန်တော်အနေနဲ့ညင်းချက်ထုတ်เสียပါတစ်ချက်ရှိလဲဆိုတော့ကျွန်တော်ကအခုလိုမျိုးဒီစာတင်နေတယ်ပေါ့နော်စကားပြောနေတယ်ပေါ့နော်အဲ့ဒီအချိန်မှာတိုင်းတာဖြစ်တဲ့အတွက်ကြောင့်သွေးပေါင်ကတော့ပုံမှန်နဲ့စာရင်များနေတတ်ပါတယ်နော်ဒါလေးကတော့သတိပြုเสียပါပေါ့နော်အဲ့တော့ကျွန်တော်နည်းနည်းပြန်ခြုံရမယ်ဆိုရင်သွေးပေါင်ချိန်တာကချိန်ပုံချိန်နည်းတွေမျိုးစုံရှိတယ်အဲ့တော့ mercury sphingomanometer လို့ခေါ်တယ်ဒီဗရားနဲ့သွေးပေါင်ချိန်နဲ့စက်တွေကကြတော့ဆေးကန်းနေဆေးရုံနေမှာသုံးဆွဲကြတာဖြစ်တယ်ဒီအခုကျွန်တော်ချိန်ပြသွားတဲ့ digital sphingomanometer ဆိုတာကကြတော့အခုလိုမျိုးစက်လေးနဲ့ချိန်တာဖြစ်တယ်အဲ့တော့ဒီသွေးပေါင်ချိန်ကြီးကိုကျွန်တော်ကဖော်ပြလိုက်တဲ့ခါကြတော့ဩဒါလေးတက်သွားပြီဆိုရင်ဘာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ရည်ရွယ်တာကတော့ကိုယ့်ရဲ့အိမ်မှာစက်တွေရှိခဲ့တယ်ဆိုရင်အဲ့ဒီစက်နဲ့ပတ်သက်ပြီးတော့ဒီပုံစံလေးနဲ့တိုက်ကြည့်ပြီးတော့ဒါအနည်းဆက်ဆုံးယူကြည့်လို့ရတာပေါ့နော်ဒီ Omron ဆိုတဲ့စက်ကတော့ဒါဟိုပြောမယ်ဆိုအသုံးများတယ်ပေါ့နော်ကျွန်တော်တို့တိုင်းပြည်မှာအသုံးများတယ်ဒါပေမဲ့တခြားစက်တွေလည်းရှိပါသေးတယ်ဘယ်စက်မဆိုဒါတိုင်းကြည့်လို့ရပါတယ်ဒီမှာအပေါ်မှာခလုတ်တွေအများကြီးရှိနေပြီမြဲအဲ့ခလုတ်တွေအများကြီးကိုရှောက်ပြီးတော့နှိပ်เสียမလိုပါဘူးဒီမှာ stack ကဲ stock ကဲဆိုတော့ तू ကစချင်ရင်လည်းဒီခလုတ်ပဲ stock ပိတ်ချင်ရင်လည်းဒီခလုတ်ပဲနှိပ်ပါနော်ဒီမှာတတိထားကြတဲ့ချက်ကနော်လူတော်တော်များများကဒီအနောက်ကဓာတ်ခဲကိုဒီတိုင်းမဲ့အသေးတတ်ထားလေးရှိတယ်နော်အဲ့ဒါမှားပါတယ်ကိုအသုံးပြုပြီးသွားပြီဆိုရင်ဓာတ်ခဲကိုဖြုတ်ထားပါဘာဖြစ်လို့လဲဆိုတော့ဓာတ်ခဲကိုဒီလိုအမြဲတမ်းထည့်ထားခြင်းအပြင်ဓာတ်ခဲအားမြင်မြန်ကုန်တယ်ပြီးတော့ဟိုပြောမလို့ဒီဓာတ်ခဲဒီနေရာမှာတန်ကြီးတွေလိုက်သွားတဲ့အခါကျရင်စပရိန်နေဒီဟာပေါ့နော်ဆာကစ်တွေတခါတဲ့ဟိုဟိုပြောမယ်ဆိုရင်တန်ကြီးလိုက်သွားပြီဆိုလို့ရှိရင်အဲ့ဒီဆက်ကလုံးဝတုံးလို့မရတော့တဲ့ဒီဖြစ်နိုင်ပါတယ်နော်ဒါကြောင့်မလို့ဆက်တွေကိုအသုံးပြုပြီးတဲ့အခါကျရင်ဒါရိုးရိုးတေးတေးကင်တွဲမယ်ဆိုရင်ဒါဘာပဲဖြစ်ဖြစ်ဆက်ပစ္စည်းတစ်ခုဟာကြာကြာခံမှာဖြစ်ပါတယ်ဟုတ်ကဲ့နော်အဲဒီဗီဒီယိုဖိုင်လေးကိုကြည့်ခြင်းအပြင်ကို့အနေနဲ့ဩသွေးပေါင်ချိန်တာကတော့ဒီလိုချိန်ကြပါလားဆိုတဲ့ idea လေးတော့ရသွားမယ်ထင်ပါတယ်ကို့အိမ်မှာရှိတဲ့သွေးပေါင်ချိန်ဆက်လေးတွေရှိရဲဆိုလို့ရှိရင်လည်းကို့ကကိုတိုင်းကြည့်တိုင်းတာကြည့်ခြင်းအပြင်ကို့ရဲ့ကျန်းမာရေးကိုကိုပြန်ပြီးတော့စမ်းစစ်နိုင်မှာဖြစ်ပါတယ်အဲ့တော့နည်းနည်းလေးပြန်ခြုံရမယ်ဆိုရင်သွေးတိုးဆိုတာဘာကိုပြောတာလဲဆိုတော့သွေးပေါင်ချိန်အပေါ်သွေးပေါင်ချိန်140 90ကျော်တာဟုတ်အပေါ်သွေးပေါင်ချိန်140ကျော်တာအောက်သွေးပေါင်ချိန်90ကျော်တာဟုတ်သွေးတိုးလို့သတ်မှတ်တယ်သွေးပေါင်ကျတယ်ဆိုတာကကြတော့သွေးဟိုဟာအပေါ်သွေးပေါင်ချိန်90အောက်သွေးပေါင်ချိန်60အောက်ကိုသွေးပေါင်ကျတယ်လို့သတ်မှတ်တယ်အဲ့တော့သွေးခုန်နှုန်းနဲ့ပတ်သက်လို့ပြောရမယ်ဆိုရင်သွေးခုန်နှုန်းဆိုတာကကြတော့60နဲ့100ကြားဆိုရင်ပုံမှန်ပဲဖြစ်တယ်60အောက်ဆိုရင်သွေးခုန်နှုန်းလျော့တာဖြစ်တယ်100အထက်ဆိုရင်တော့သွေးခုန်နှုန်းမြန်တာဖြစ်တယ်အဲ့မှာသွေးခုန်နှုန်းက160တို့180တို့ကျော်လာပြီဆိုရင်နော်တမီနစ်ကို160တို့180တို့ကျော်လာပြီဆိုရင်ဒါနှလုံးခုန်တန်စီးချက်မှန်မှန်နဲ့ယောဂါရဲ့လို့ဖြစ်လာတာဖြစ်တယ်ဒီ digital sphingomanometer လို့ခေါ်တဲ့ဒီသွေးပေါင်ချိန်ဆက်နဲ့ပတ်သက်ပြီးတော့တတိထားစရာတစ်ချက်ကခုနကကျွန်တော်ပြလိုက်တဲ့ pass rate က60နဲ့100ကြားမှာပဲရှိနေရမှာဖြစ်တယ်တကယ်လို့သွေးခုန်နှုန်းက120 140 180အဲ့လိုမျိုးဖြစ်သွားပြီဆိုရင်အပေါ်ကဒီကဏ္ဍနှစ်ခုကသုံးမရတော့ဘူးဖြစ်တယ်ဆိုလိုတဲ့သဘောက digital နဲ့ချိန်နဲ့ခါကြရင် pass rate ကောင်းနေမှာအပြည့်မှန်ပါမယ် pass rate များသွားပြီ pass rate အရန်များနေပြီဆိုရင်ဒီအပြည့်ကတုံးလို့မရတော့ပါဘူးအဲ့တော့အဲ့လိုအခြေအနေမျိုးကြရင်ဘလို့နဲ့ပြန်ပြီးတော့တိုင်းရလဲဆိုတော့ mercury sphingomanometer လို့ခေါ်တယ် mercury ဗရားနဲ့သွေးပေါင်ချိန်နဲ့ဆက်နဲ့ပြန်ပြီးတော့စမ်းစစ်ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကတော့ဒါသွေးပေါင်ချိန်တာနဲ့ပတ်သက်ပြီးတော့နားလေသဘောပေါက်အောင်ကြံပြင်းရှင်းပြလိုက်တာဖြစ်တယ်။ဒီဗီဒီယိုဖိုင်လေးကမိတ်ဆွေအတွက်အကျိုးရှိတယ်။အသုံးဝင်နေဆိုရင်ဒီဗီဒီယိုဖိုင်လေးကို like and share လေးပြုလုပ်ပြီးတော့အများသိအောင်လို့ကူညီဆောင်ရွက်ပေးနိုင်ပါတယ်နော်။အားလုံးပဲစီဒီဟောပေါ့နော်သွေးပေါင်ချိန်တာနဲ့ပတ်သက်ပြီးတော့ဘဝတုဒ္ဒများစွာရရှိသွားမယ်လို့လည်းယုံကြည်ပါတယ်။ကျေးဇူးတင်ပါတယ်နော်။